စားဝါသရှင်များခင်ဗျာအခုဆိုရင်ကျွန်တော်တို့ Resta အသင်းကအားကစားသမားတူနိုင်ငံအနာတရဖြစ်သွားတဲ့အတွက်ဈေးကူတာမှုခံယူလက်ရှိပါတယ်ခင်ဗျာတာတင်ကပြန်လဲပြီးတော့ပေးရလို့တယ်ခင်ဗျာ။နောက်ကိုပြန်ကြပြထားတယ်။နာရောင်းပြန်ရတယ်ခင်ဗျာ။နာရောင်းဖြူတင်တယ်။ပတ်စံ။ကျွန်တော်တို့ဘောလုံးကိုရန်နာဘုံအသင်းယူသွားပြီ။အောင်ကျော်မှု။လဲမရှိရဲ့အောင်ချမ်းမှုရတယ်ခင်ဗျာ။ညာစုံထုတ်ပြထားတယ်။ဒီမောင်ထွန်းရဲစော်တဲ့အောင်ဒီပြမပိုင်းဝေကစားချိန်45မိနစ်ပြည့်သွားတဲ့နောက်မှာတော့ကျွန်တော်တို့နာချင်းချင်း2မိနစ်ထပ်မှန်ပြီးတော့ပြေးထားပါတယ်ခင်ဗျာခြေကိုတင်ပေးလိုက်ပြီရလိုက်ပြီခင်ဗျာလိုက်ပြီခင်ဗျာလိုက်ပြီခင်ဗျာဘိုးသမားကူပါတယ်ခင်ဗျာဒီမောင်တော်အလေကျော်ချာပေးထားတယ်ရတယ်ခင်ဗျာရေနာပုံအသင်းရန်ပိုင်ယူသွားပြီတာတို့တယ်ရတယ်ခင်ဗျဒါရင်မာရီရှိကိုချပစ်လိုက်ပြီရန်ပိုင်ပြေဝင်သွားပြန်ပြီညီမလေးတာပြီးယူတယ်ရန်ပိုင်ပဲရသေးတယ်ဒါလေးခောက်ပြီးလက်ထွက်တယ်တို့ပြနောက်ကိုချပစ်လိုက်ပြီရဲစော်ထက်အောင်ကလန်ပြပြေပြီးတယ်နောက်တန်းကူးတယ်ခင်ဗျညီမရဲနာဘုံအသင်းညီမလေးတာပြီးထိန်းတယ်ယူသွားပြန်ပြီရတယ်ခင်ဗျဒါလေးထိုးပစ်လိုက်ပြီကိုသမားရှမာစီရောက်တယ်ခင်ဗျနောက်တန်းပြန်ချပေးကြတယ်ခင်ဗျာကျော်ကင်ဝင်းလဲ ਉ ပေးတယ်ရတယ်ခင်ဗျာကျော်ကင်ဝင်းပဲဒါတို့ပြီးထုတ်တယ်ရတယ်ခင်ဗျာကျော်ကင်ဝင်းအလဲကျော်ပြန်ထုတ်ပေးတယ်အောင်ချမ်းမိုးယူသွားပြီရှေ့ကိုတင်တယ်ရဲကိုဘူးရသေးတယ်ခင်ဗျာရန်ပိုင်ကျွန်တော်စီယံဒါလေးခုတ်ပြီးရှေ့ကိုအပေးတယ်ဒါပေမဲ့နောက်တန်းတော့ကတ်ကတ်ထုတ်နေချိန်မှာပဲရောပိုင်း45မိနစ်ပြီးဆုံးသွားခဲ့ပြီဖြစ်ပါတယ်ခင်ဗျာအားကစားဝါသနာရှင်မြို့ပါပြီခင်ဗျာရောပိုင်း